ဟယ်လိုမင်္ဂလာပါဒီနေ့တော့လေဘူးပေါင်းလေးတွေလုပ်ရင်းနဲ့မိသားစုဝင်ဝင်သွား၎င်းတဦးရှင်းဝင်ဝင်သွား၎င်းဘယ်လိုရှားရမလဲဆိုတာကိုလည်းတင်ပြသွားမယ်ဒီနေ့ကျွန်တော်လုပ်ပြသွားမယ်အရုပ်လေးတွေကတော့စင်ကလေးတစ်ကောင်ရယ်နောက်ပြီးတော့လစ်ကလေးတစ်ကောင်ရယ်ကိုကျွန်တော်အခြေခံလေးတွေပေါ့နော်အလွေဆုံးလုပ်လို့ရတဲ့နည်းတွေနဲ့တင်ပြပေးသွားမှာပါပထမအုပ်စုကျွန်တော်ကဒီလေဘူးပေါင်း260လို့ခေါ်ပါတယ်ဒါကတော့2 inches around ပေါ့နော်နှစ်လက်မရယ်လက်မ60ရှိတယ်ဒီလိုအလုံးလေးတစ်လုံးနဲ့ပဲစင်တစ်ကောင်ကိုလုပ်လို့ရတယ်ဆိုတော့ကိုကျွန်တော်ပြအောင်ပါဒါပထမနေနဲ့ပထမတစ်ခေါက်တော့ကလည်းကျွန်တော်ဒါလေးတစ်ချောင်းရယ်နောက်ပြီးတော့ဗာလဲဒီမှာပထမတစ်ခေါက်တော့ကလည်းကျွန်တော်ပြပြီးပါပြီဒါတော့အလွေဆုံးလုပ်လို့ရတဲ့နည်းတွေပေါ့နော်ဒါစင်ကလေးလုပ်မယ်ဆိုရင်စင်ရဲ့နှမောင်းအရင်ဆုံးကိုလုပ်ပြပါမယ်ဒီအလုံးလေးတစ်လုံးရယ်ဒီစပစ်လို့ခေါ်ပါတယ်နောက်ကအလုံးလေးတစ်လုံးရယ်ဒါဆောင်နမောင်းကတော့အများဆုံးလောက်ရေပေါ့နော်ဒီလိုရှိရင်ကျွန်တော်တို့ကမလုပ်မလဲဆိုတော့ငွေပြတ်လုပ်မယ်ငွေပြတ်ကတော့3လမလောက်ဆက်လုံးရယ်နောက်အလေကအလုံးလေးတစ်လုံးရယ်နောက်ပြီးတော့ဒီနောက်ထပ်နေရတစ်ခါဒါဆိုရင်ဒီပုံစံရမယ်ပြီးတော့လေဘင်းအရတူလို့ရမယ်ကျောင်းကလည်းနေကြတယ်နောက်ခန္ဓာကိုယ်ရယ်ခန္ဓာကိုယ်ကတော့လက်၅လုံးလောက်ဒီလက်၄လုံးအပြည့်လုံးလို့ရပါတယ်နောက်ကနှာခေါင်းရယ်နောက်ကခြေထောက်နှာခေါင်းရယ်ဟဲ့ဒါဆင်းလေးပုံစံရပါပြီဒါကိုမျက်လုံးလေးနှလုံးကတော့ဖြူမျက်လုံးဆိုရင်အဖြူနဲ့ပဲကောင်းပါတယ်ဒါဆိုရင်အဖြူကတော့အများကြီးမလိုပါဘူးဖြူကတော့ဒီလိုအတူတူလေးတစ်ခုဆိုလို့ရှိရင်မျိုးလုံးလေးအသေးလေးနှလုံးတက်လို့ရပါတယ်မျိုးလုံးလေးတစ်လုံးလို့နောက်ကအလုံးလေးတစ်လုံးလို့မျိုးလုံးလေးနှလုံးရရင်ဒါကြီးကိုဟုတ်လားไซต์ดูเนาะที่ไซต์ดูทั้งลงโหที่น้ำมันเนี่ยพอกันได้แล้วอ
ตาสีสิงเลยอย่าบีส่งเลยอยู่เนี่ยชาไลมาลุยกากูเนี่ยลงเลยปองปองอะไรบ่ ဒါဆိုရင်စင်လေးတကောင်ရပါပြီ။ဒါကလေးလေးတွေဆိုအရန်သဘောကျတယ်။ဒါစင်လေးတကောင်လေဘူးပေါင်းလေးတစ်လုံးနေနဲ့ဒါလှုပ်လို့ရတယ်။ဒါပထမအဦးဆုံးအနေနဲ့စင်လေးတကောင်ပြတာပါ။ဒုတိယအနေနဲ့လက်ကလေးတကောင်လှုပ်တော့ပြမယ်ရှင်။လက်ကတော့ပုံမှန်မျိုးမျိုးပေါ့နော်။ကိုချိုက်တဲ့ပုံစံရင်းနောက်ကိုချိုက်တဲ့ကာလာ ကာလာသုံးရတာပေါ့အယောင်မျိုးမျိုးကိုသုံးရတယ်ဒါကျွန်တော်ပြမယ်ရတာအရင်ဆုံးလိတ်လုပ်မယ်ဆိုရင်အရင်ဆုံးနှုတ်သီးပိုင်းရင်ခေါင်းပိုင်းပေါ့ခေါင်းပိုင်းရင်နောက်အလုံးလေးတစ်လုံးကိုပြီးလုပ်နောက်ထပ်အလုံးလေးတစ်လုံးဒီလို ဒီဟိုဝင်ဟိုဝင်အလေးမှာခေါင်းကိုထားမယ်ဒါခေါင်းအဝင်အထွက်ပေါ့ဒီအားလေးကခေါင်းရဲ့အဝင်အထွက်ပြီးလို့ရှိရင်ခန္ဓာကိုယ်ပိုင်းသွားမယ်ခန္ဓာကိုယ်ပိုင်းဆိုရင်လက်ငါးလုံးလောက်ပေါ့လက်ငါးလုံးလောက်နောက်ထပ်အလုံးလေးတစ်လုံးကိုလက်လိုက်မယ်နောက်ပြန်လာခန္ဓာကိုယ်ဒီဝဲ side to ဒါလေးကိုကျော်စီပြည့်စည်တော်လကောင်းကိုခလေးတွေအတွက်တော်လကောင်းနည်းနည်းပေါ့ပေါ့လေးလာလို့ရတာပေါ့အိမ်မာနေလို့ရှိရင်ပြင်းနေဟာပြင်းနေရာကောင်းနေသူတွေလူတွေကညီးညွတ်နေရတယ်တကယ်တမ်းလုပ်နေတယ်ပြင်းရတာလည်းအများကြီးရှိပါတယ်ဒါတော့လိတ်လေးပေါ့လိတ်လေးဆိုရင်ဒီကောင်ခြေထောက်ကိုဒီကလေးတက်လို့ရတယ်ခြေထောက်နှစ်ချောင်းကို ကာကာလေးနဲ့ပေါ်ကြကျွန်တော်ကဟာကျွန်တော်ကဖက်ရည်နောက်ကဖက်ကိုတက်မယ်ကျွန်တော် ကချီဆောင်ရှောင်းရပြီနောက်ထပ်ချီဆောင်ရှောင်းတက်မယ်ဆိုရင်နောက်ထပ်တူတူလေးပဲလိုမယ်အများကြီးမလိုဘူးဒီလိုပဲဒါကအဲ့လေးဘေးမှာတိရစ်ဖြစ်လာဒီလိုဒီလိုဆိုင်ကိုဖြတ်ရှာလိုက် ဆိုရင်လက်ကလေးတကောင်ရပါပြီ။
ကုံးလေး PP ရေလေး PP ခြေလေးကိုခေါ်လို့ရပါတယ်ခြေကလေးကိုမျိုးလုံးလေးဆွေးပေးလာဒါဆိုရင် cute very cute lake ဒါလေးလေးတကောင်ရပါပြီဒါလေးတွေကို ဒီမှာနေတဲ့ရှင်အလုပ်အားတွေရှင်လေးတွေမှာကိုကလေးတွေအတွက်ဖြစ်ဖြစ်ကိုတကယ်လို့ဒီဟာလေးနဲ့ပဲဝင်ငွေလေးရှာမယ်ဆိုရင်လည်းဒါလေးလာလို့ရပါတယ်ဒါကိုကျွန်တော်ကလူတွေအားလုံးအကျိုးရှိအောင်ဆိုပြီးတော့ဒါလုပ်ပေးရတာပါဒါကျွန်တော်ရဲ့ဗီဒီယိုလေးတွေကတော့ဘယ်လိုပြောမလဲလူသားတွေကိုတစ်ခုတစ်နေရာကနေပြီးတော့အကျိုးရှိမယ်ထင်လို့ကျွန်တော်ကဒါကိုလုပ်ပေးရတာပါ အဲ့တော့စိတ်ဝင်စားနေဆိုလို့ရှိရင်လည်းကျွန်တော်ကိုလမတမ်းအပ်လေးလုပ်ပေးပြီးတော့ subscribe လေးဖြည့်ဖြည့်လုပ်ပေးလို့ရပါတယ်ဝီလျံချောင်း YouTube video လေးရှိပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်းတော့ကြည့်လို့ရတယ်ဒီနေ့တော့ဒီလောက်ပါပဲနောက်နေ့ကျမှကျွန်တော်နောက်ထပ်တင်ပြပါဦးမယ်ကျေးဇူးတင်ပါတယ်